Alome Minglawashi, a good account is Sabitome at Zanya Ligaro, Tito Ma Nemezine, Bella Poarch Kamalitia Zamwe Pipari. Tiro, a seasonally Masagema, Imuroye, Yuju Sanelego, Sakrali Lobita Zawashi. Video the date in I, Jishulo Jao Luro, Sakrai Pita, Kalanigole, Nebita Zawao, no? Okay, Tiro, a seasonally Sajamari. Bella Poarch Sisaway, Mina Amuyari Lota Biro, Disney's account in a Durel, Riga Pionizin Kayaduba, Bella Poarch Ga, Takana Dreamaway, Luthi Tisha Lagetu Diale Pipari. Papa's was I Maro, Bella Ga, Natalte, Fivaila Shianima, Philippine Angama Mupaga du Lady of Pipari. Bella Mupazangani Sabi, Satoneti, Bella Ne, Mivana Baslonga, Philippine Angama Nitangi Zaraba. Filmaituli Pelaga at the Satone Jamata, Pelaya Mibariga, American Nangago, Pioche Tizaga Tabiro, Nangada Kayungeraba, Pelaya Shakaro, Nabi Nalamabe Shivari, Pelaya Neme Jingaro, Bella Poarch Lolet Yawari, Pelaga, Dodo Tik Nida to Duba, Dumaga, Tuye, Pogoy, Teletigo, Luamiashi, Tumabia Tata, Pelaya, Neboa, Pizanguro, Akuti, Titi Tata, Matia di Bau. Tabi me, Dumaga, Nizin Tangrega, Video Game Sora, the Chin Sorane, Enemy Girarigo, Sosemia Lola Gedu Tiao Piapari, Gusimaro Bella Liga, Hawaii Junimani Tangilia Shivai. Tisia Gaune, Nanaligo, by Saint Hadu Bella Poarch Caro, the Tangaro American Jitama, Donate out, City Tiao Piet down with Tasanga Buduba. ထောင်၁၉ခုနှစ်မှာစစ်တပ်အတွင်းစစ်သည့်အဖြစ်တာဝန်ထမ်းဆောင်နေတဲ့ပုံရိပ်တွေကိုတော့သူမရဲ့နှုတ်ကွင်းရဲ့အစမျက်နှာတွေပေါ်တင်ရှိထားတာကိုလည်းတွေ့ရှိရပါသေးတယ်။ဒီနေရာမှာပြောပြချင်တာကတော့သူမကနှစ်ထောင်တစ်ခုနှစ်မှာမွေးဖွားရဲလို့ပေါ်ပတ်ဝက်ဘ်ဆိုက်ကပြောသွားပါတယ်။ဒါပေမဲ့တချို့ကတော့ထောင်၉၉၉ခုနှစ်မှာမွေးဖွားပြီးတော့အခုဆိုရင်အသက် နှစ်ထောင်တစ်ခုနှစ်မှာမွေးဖွားပြီးတော့နှစ်ထောင်ဆယ်ခုနှစ်နှစ်မပြည့်သေးဘဲနဲ့ဆက်ချောင်းနေတဲ့စစ်မှုထမ်းတာဖြစ်နေပါတယ်။အမေရိကန်ရေတပ်မှာတော့ဒါမျိုးမဖြစ်တော့ပါဘူး။အဲဒီတော့ဘယ်လာရဲ့တက်ကအခုချိန်မှာတော့19နှစ်ထက်ပိုနေနိုင်ပါတယ်။အတိအကျတော့မသိပါဘူး။စစ်မှုရဟောင်းတယောက်ဖြစ်ပြီးတော့အမေရိကန်နိုင်ငံသားခံယူထားတဲ့ဖိလမိုက်ဒူလေးဘယ်လာပို့ချ်ကတော့တစ်တော့မှ
ပါတယ်။ဘယ်လာရဲ့အင်ဂျီမာတော့ဖော်လိုဝါပါ။၆တရမှာနှစ်တန်းထိရှိနေပြီးတော့အခုချိန်မှာတော့လူမှုကွန်ရက်တော်တော်များများမှာသူမရဲ့ဗီဒီယိုဖိုင်တွေတပုံတွေကပြန့်နှံ့နေပါတယ်။သူမကြော်ကြအောင်မြင်လာကလေးကဝင်ငွေဘယ်လောက်ရပြီဆိုတာကိုအသေးစိတ်တော့မပြောပြသေးပါဘူး။ဘယ်လာရဲ့ ဘယ်လာရဲ့အင်စတာဂရမ်နဲ့တွစ်တာကိုတော့@bellapush လို့ရှာနိုင်ပါတယ်။ဘယ်လာမှာ only fan account တော့မရှိပါဘူး။ဒါပေမဲ့ဘယ်လာနဲ့ rapper တိုက်ကာတော့ကတစ်တော်တွေကိုအတူတူရိုက်ခဲ့ကြပါတယ်။သူရဲ့တချင်းတွေကိုနှုတ်နဲ့စီးချက်ညီညီတယောက်ဆောင်ပြခဲ့တဲ့ဗီဒီယိုတွေကိုတော့တိုက်ခိုက်ရေးအိမ်မှာရိုက်ခဲ့တာဖြစ်တဲ့အတွက်ကောလဟာလာတွေလည်းထွက်ပေါ်လို့နေပါတယ်။သူတို့နေရာကိုဒေတာလာဆိုတာတော့
ဒီကနေ့တခါတည်းရမှာတော့သူမရဲ့စိတ်အခြေအနေတွေနဲ့တခြားအစီအမံပြေမှုတွေကိုလူမှုကွန်ရက်ဆာမျက်နှာတွေပေါ်တင်ပြီးတော့ပေါက်ွက်တတ်သူလေးတယောက်ပဲဖြစ်ပါတယ်။သူမကအတိတ်ကဖြစ်ခဲ့တဲ့စိတ်ဓာတ်ရှင်မှုရောကအလိုမင်းစိတ်ဖြစ်စီမှုတွေစိတ်ဓာတ်ရှင်တွေကိုရင်ဆိုင်ခန်းစားနေရသူတယောက်ပါ။ဖေလာလီကတော့အဲ့ဒီလိုအခြေအနေတွေပေါ်မှာနေသားတကျရှင်နေပြီဖြစ်တဲ့ သူမကိုယ်တိုင်ကတော့ဒီလိုမျိုးအခြေအနေတွေပေါ်မှာနေသားတကျရှင်နေပြီဖြစ်တဲ့အကြောင်းသူမအတွက်ပရိသတ်တွေစိတ်မပူဖို့နဲ့လိုအပ်တဲ့အကူအညီပေးနိုင်သူတွေလည်းအနားလေးမှာရှိနေတယ်လို့ ဖြစ်မှလေသူမအကောင့်တစ်ခုဖွင့်ထားပေးမယ်အခုအချိန်ထိဂိမ်းနဲ့ပတ်သက်တာတွေဘာမှမတင်ရသေးပါဘူးဂိမ်းနဲ့ပဲဘက်ကလူတွေကလည်းဗေလာလေးဂိမ်းဆောင်မှာကိုစောင့်မျှော်နေကြပြီးတော့သူတို့နဲ့အတူတူလာဆော့ဖို့ကိုလည်းမျှော်လင့်နေကြပါသေးတယ်ဗေလာနဲ့ပတ်သက်ပြီးတော့ပရိသတ်တွေအားအသင်္နာတာကတော့သူမကစစ်တီတယောက်ဖြစ်နေတဲ့အချက်ရဲ့သူမရဲ့ခန္ဓာကိုယ်တစ်ခုလုံးမှာထိုးထားတဲ့စိမ့်မိကြော
ဖြစ်ပြီးတော့ဂျပန်ရွေးရာရေးကြေမှုအရတော့အဲ့ဒီနေထွက်တာကနိုင်ငံတော်အလံနဲ့လည်းပတ်သက်ဆွေးနွေးမှုတွေရှိနေပါတယ်။ထားမိမေဘီလာလီထုတ်ထားတဲ့တတူကတော့ကိုရီးယားနိုင်ငံသားတွေအတွက်အမြင့်ဒေါသထွက်စေခဲ့ပါတော့တယ်။အဲ့ဒီဈေးမေကြောင့်ကတချိန်ကရရဲ့ဆက်ဆက်အပြစ်မှုတွေပြုလုပ်ခဲ့တဲ့ဂျပန်စစ်တပ်ရဲ့နေကျက်မှုကိုလိုနီအုပ်ချုပ်မှုတွေကိုရင်းညွှန်းနေတယ်လို့ကိုရီးယားနိ
ဒီကနေ့ကတော့ဒီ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 နေ့ကတော့
ဒီနေ့ကတော့ဒီပတ်သက်တဲ့အကြောင်းအရာလေးကိုစနေတက်မယ်လို့ညွှန်လင်းပါတယ်။အင်မရိုရဲ့ YouTube channel လေးကို subscribe လေးနှိပ်သွားပေးဖို့လည်းမမေ့သွားကြပါနဲ့နော်။Facebook page လေးဖြစ်တဲ့ဘာမဆန်ပြဒီမီ channel လေးကို like နဲ့ဆီဖာလေးလုပ်ပြီးတော့အားပေးကြပါအောင်ရှင်။ဗီဒီယိုလေးကိုဆုံးလေးကြည့်ရှုပေးခဲ့ကြတယ်ပရိသတ်တို့တယောက်ချင်းစီတိုင်းကိုလည်းအထူးပဲကျေးဇူးတင်ပါတယ်ရှင်။